အလုံးမဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နဲ့ပြန်ရချမ်းမှချမ်းသာတော်မူကြပါစေတဲ့ဒီနေ့ကျမှတော့တိုက်တကားဖွင့်ပြီးအသေးစိတ်အကြောင်းကိုမရှင်းမလင်းကြတဲ့သူတွေကကျွန်တော်စီကိုတယ်လီဖုန်းတွေနဲ့မက်ဆေ့ချ်တွေစာတွေနဲ့ပေးပို့မေးမြန်းကြတဲ့အတွက်ကျွန်တော်တည်တည်ချာချာချက်ချာနာနာဒီအကြောင်းအရာကိုမသိသေးသူများအတွက်ရှင်းလင်းပြပြပေးမှဖြစ်ပါတယ်ဤပညာရဟာမာဘုဗေရင်ပညာရကိုအခြေခံပြုထားတာဖြစ်တဲ့အတွက်အဘမသိင်္ဂဆရာစီရင်ရုံးနဲ့တကွမာဘုဗေရင်ကျမ်းမြတ်ကိုခေဆက်ဆက်တမိုင်းဆက်ဆက်ပညာကျမ်းအစုစုပြုခဲ့သောဆရာသခင်ပေါင်းလုံးကဦးထိပ်မှထားပြီးတော့မာဘုပညာရနဲ့ပတ်သက်လို့တလုံးတစ်ပါးကပြောပြလမ်းညွှန်သွန်သင်မှုသောဆရာဆရာမအပေါင်းတို့ကိုဦးညွှတ်၍ကျော်ဒီနေ့ညမာဘုပညာရကိုအခြေခံပြီးတော့တိုက်တကားဖွင့်ပြီးအစီရင်ကြောင်းကိုပြောပြပေးမှဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေဆွေမျိုးတငယ်ချင်းတွေအားလုံးနဲ့ပါလေမဟာဗုဒ္ဓပညာရပ်ကိုတက်မြောက်ကျွမ်းကျင်သူများရှိခဲ့ပါခဲ့ရင်တက်မြောက်ကျွမ်းကျင်သူများအပေါ်ဆရာလို့လို့သောဆန္ဒမရှိပဲဒီအကြောင်းအရာကိုတကယ်မသိသေးသောတကယ်သိလို့သောတကယ်နားလည်လို့သောသူတို့အတွက်ရှင်းလင်းပြပြပေးတာဖြစ်တဲ့အတွက်သီးခံနားလည်ပြီးဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြပါအားပေးကြပါလို့မေတ္တာရပ်ခံပါတယ်အကဲဒီပညာရပ်နဲ့ပတ်သက်လို့ကျွန်တော်ပြောရဲဆိုတဲ့အသုံးအနှုန်းထဲမှာဆရာသမားတွေအတွက်ထိခိုက်နစ်နာစရာစိတ်တိုင်းမကျစရာပါခဲ့ရင်လည်းနဖူးမြေဆိုင်ဥခိုက်ရှိခိုးရဆရာသခင်ပေါင်းကိုပူဇော်ပြီးယနေ့ညတိုက်တကားဖွင့်ပြီးအစီရင်ကြောင်းကိုခொနည်းသားမင်းမတိသေးသောမရှင်းလင်းသောသူများအတွက်သေချာခန္ဓာသာရှင်းလင်းပြပြပေးမှဖြစ်ပါတယ်နော်ကဲအားလုံးကောင်းသောမင်္ဂလာညချမ်းဖြစ်ပြီးကိုစိတ်နှဖျားကျမ်းမှချမ်းသာတော်မူကြပါစေခင်ဗျာအဲ့တော့ဗေဒင်ချုပ်မဟာဗုဒ္ဓလို့ဆိုရဲမဟာဗုဒ္ဓပညာမှာမဟာဗုဒ္ဓတဏှီလေးစွာလေးကိုကျွန်တော်အရင်ဆုံးအခြေခံပြီးပြောပြပေးရမှာဖြစ်တယ်။အဲ့တော့တဏှီမှာမဟာဗုဒ္ဓတဏှီမှာလင်္ကာလေးတစ်ခုချက်ထားတယ်။လင်္ကာတစ်ခုချက်ထားတယ်။အဲ့ဒါကတော့အောင်လန်ထူစစ်သူကြီးပွဲ။အဲ့တော့ဒီလင်္ကာလေးတစ်ခုနဲ့ကျွန်တော်တို့ကဒီမဟာဗုဒ္ဓအိမ်နေရာချတဲ့အခါမှာအသုံးပြုရမှာဖြစ်တယ်။တဏှီနံပါတ်၁ကမိမိရဲ့မွေးသက်ကလေးမြန်မာမွေးသက်ကလေးပေါ့နော်တချို့ကအင်္ဂလိပ်မွေးသက်ကလေးတွေကိုတော်တော်ပြည့်လို့မြန်မာမွေးသက်ကလေးကိုမွေးသက်ကလေးကို D 9နဲ့စားရမှာပါ9နဲ့စားပါအဲ့တော့ကျွန်တော်မိတ်ဆွေတွေမှာအကိုကဘယ်နှခုနဲ့ဖွာတယ်မာဖို့မှာကိုတိုက်နေမှာပါရှိတယ်ဆိုရင်ဟာဒီကိုအတွက်နံပါတ်1ကမြန်မာမွေးသက်ကလေးကို D 9နဲ့စားပါနှစ်ကအကျွင်းကိုဘင်္ဂအိမ်နဲ့နော်ကျွန်တော်ဒီနေရာထဲမှာဘင်္ဂအိမ်အကျွင်းကိုဘင်္ဂအိမ်ရနေပြီးတော့ဘင်္ဂလေးကြီးစချမယ်နော်ဘင်္ဂလေးမှာအကျဉ်းကိုရေးရမယ်ပေါ့ရေးပါပေါ့အဲ့ဒါဆိုတော့ဘုမှတ်လို့နော်ရေးပါပြီးရင်သွားမှာကဘင်္ဂကနေမရဏကိုသွားမယ်မရဏကနေအထွန်းကိုဘင်္ဂတိုင်းသွားမယ်အထွန်းကနေတိုက်ကိုသွားမယ်တိုက်ကနေညာဇကိုသွားမယ်ညာဇကနေပုတိကိုသွားမယ်ပုတိကနေပြီးတော့ကျွန်တော်အဓိပတိကိုသွားမယ်ဆိုပါစို့တစ်ကျွင်းလဲဆိုရင်မြန်မာမွေးသက်ကလေးဒီပြီးတော့ခုနှစ်နဲ့စားလိုက်တော့အကျွင်းကတက်ဖြစ်ရင်ဒီနေရာမှာတက်ကိုဒီမှာချရည်တက်ဆိုတော့အောင်းဆိုတော့အောင်းလန်းထူစစ်သူကြီးပွဲဆိုရင်ဒီကနားလေးတွေဒီထဲမှာထည့်ထားတဲ့အတွက်ဝိညာဉ်ဟာကိုယ့်ရဲ့တိုက်နေမှာဖြာရှိရတော့ရှာလို့ရတော့မယ်နော်စာရည်ပါနံပါတ်3ကစာရည်ပြီးသွားရင်လင်္ကာအတိုင်းခုနကျွန်တော်တို့ရှိမှပြောထားတဲ့လင်္ကာအတိုင်းတိုင်းမြားလမ်းကြောင်းကျွန်တော်ပြထားတယ်မြားလမ်းကြောင်းသွားပါဒီငါတိုင်းများတော့ပါနံပါတ်၄တိုက်နေရရှာပါကျွန်တော်ကဒီတိုက်နေရအောင်လုပ်လို့ပါနော်တိုက်နေစားအဲ့တော့ကျွန်တော်ကမြန်မာသက်ကလေး1340နဲ့တခုနှစ်ကိုဥပမာပြပြမယ်နော်မြန်မာသက်ကလေး1340နဲ့တခုခုနှစ်နဲ့စားမယ်ခုနှစ်တည်းခုနှစ်64ကိုခုနှစ်တည်း63 71ခုနှစ်တည်းခုနှစ်ဆိုရင်ကျွန်တော်တို့ကဘာကျွန်းလဲ4ကျွန်းတယ်လို့နော်လေးကျွန်းတယ်အဲ့တော့ကျွန်တော်လေးကျွန်းတာဖြစ်တဲ့အတွက်မိမိမွေးသားကလေးကို TV 9နဲ့စားလို့ရတဲ့အကျွင်းကိုဘင်ကနေမှစားထားမယ်လေးဆိုကျွန်တော်ကဘာဖြစ်သွားလဲလမ်းနဲ့နော်လမ်းပြီးရင် 2 6 2 G ဝဲပွဲပြီးရင်အဆောက်ပြန်သွားရင်အောင်ဒီလိုသွားမှာနော်အဲ့တော့ခုကလမ်းဆိုတော့ကျွန်တော်ဒီကနေစားတော့မယ်လမ်းပြီးရင်ဘာလာလဲ2လာပြီနော် 2 အဲ့တော့လမ်းပြီးရင် 2 2 7 9ပေါ့lan 2 ပြီးရင်အပေါ်သွားမယ်6 6ပြီးရင် 2 2 ဆိုတာဆို6 6 2 G ပြီးရင်ပွဲပြီးအပေါ်ဆက်သွားမယ်အောင်
ะไอ้อย่างนั้นทูสิตูจีป่วยอ๋อเจ้าเราก็ไต่มาบาสิแหละตอกจาชูสิแหละตอกจาสิแหละไต่มาเนาะไอ้ส่วนนี้ญาติมวยตะเกกโกตีพี่รอคนนั้นน่ะซ้าไล่อยู่อจ้วนอ่ะ4คะแนนขึ้นเลยส่วนไต่มาตอกจาชู6คะแนนสิแหละเนาะဒီလိုတနေ့တက်လို့ရပြီဆိုရင်ကျွန်တော်တို့ကကို့မှာပုံကူကို့မွေးတက်ကိကိုတီးပြီးတွက်လိုက်ပေါ့ကို့မှာ1300နော်1300 1349ပေါ့တော့49ခုခွာတယ်ဆိုခုနှစ်နဲ့စားတွေ့တယ်ဒီခုနှစ်အဲ့ဒါဆို64ကို့ခုနှစ်63စက္ကူခုနှစ်နဲ့34ဘာကြည့်လဲ9ကျွန်းတယ်แกงาจิ๋วนี่ส่วนเราดีนะงาสั่นขึ้นมาเนาะงาส่วนคุณน่ะบอกได้ดาริงาไล่ต้อมมาสู่ป่วยส่วนนี่สั่นเลยทีมาป่วยส่วนนี่สั่นนะสู่งาสู่ป่วยป่วยพี่เองอ่ะต้อมมาบรรยายออกไปอ๋อป่วยอ๋อออมพี่เองลันลันพี่เอง2 2พี่เอง6 6พี่เอง2 2พี่เอง4อะแล้วสู่เราก็ไต่มาบาชื่อเลยสู่2ส่วน4ชื่ออ่ะอะแล้วจัง1349คู่เนี่ยคว้าได้ดูไหนอ่ะไตฐานะมาสนิจูရှိရယ်สนิแลရှိတယ်ပေါ့เนาะสนิရှိရယ်สนิแลရှိတယ်အဲကြောင့်လို့ไตฐานะကိုပြတာဖြစ်တဲ့ရှားဖွေတွေ့ရှိသွားမယ်ပေါ့เนาะအဲ့တော့အဓိကကျွန်တော်ပြောချင်တာကမာဘုတ်တန်ကြီးကိုအခြေခံထားတယ်ဒါပေမဲ့ကျွန်တော်တို့ကဘာဘွားလဲပုတိဘွားလားဘင်္ဂဘွားလားဆိုတော့မိမိရဲ့ဖွာဆန္ဒကိုရှားတာမဟုတ်ဘူးမိမိအဲ့ဒီခုနဲ့မှာဖွာတာဖြစ်တယ်ဆိုတော့မိမိဟာဘာဘူးပိုင်ဆိုင်တယ်ไตฐานะမှာဘာဘူးပိုင်ဆိုင်တယ်ဆိုတော့မိမိရဲ့ပိုင်ဆိုင်မှုကိုရှားတာကောင်းပြီเนาะဒါဆိုရင်ไตฐานะမှာสนิဆိုတဲ့ဟာပိုင်ဆိုင်เนาะแกเอ้าแล้วดีไตဆိုတဲ့အကြောင်းအရာလေးနဲ့ကျွန်တော်ဒီလာရှာဖွင့်ကြီးကိုနံပါတ်1ရတည်သွားပြီเนาะတည်ပါပြီလာရှာဖွင့်ကြီးရတည်သွားပြီဒါမာဘုတ်တင်နာနီနီကိုဖြစ်နေပြီเนาะဒါမာဘုတ်တင်နာနီနီကိုဖြစ်နေပြီအဲ့တော့တက်မြောက်ပြီးရဆရာဆရာမများเนาะဒီ live မှာ power နဲ့ဆိုတဲ့ကျွန်တော်ဓာတ်ဝတ်ပြပါလေเนาะမာဘုတ်တင်နာနီနီဖြစ်နေပြီဒီလင်ငါဒါရဲ့တွေ့ရင်ကိုပဲကိုကကိုဘာဘွားဆိုတော့ရှာလို့ရကိုမွေးတာเนาะဒါမှမဟုတ်ကျွန်တော်တို့ကဘာဘွားဆိုတော့ရှာအောင်မဟုတ်ဘူးကျွန်တော်တို့မှာไตฐานะมาบาชื่อเลยต้องชามาเนาะแกก้าวมีอะกูอ่ะเราไตฐานะอาจารย์เปาะมาอปอมาอธิปริสวนเนี่ยปိတ်ทาเลยเบี้ยมายาซะสวนเนี่ยยันมีปိတ်ทาเลยเบี้ยมาอท้นสวนเนี่ยปိတ်ทาเลยอ้าวมาเบงะสวนเนี่ยปိတ်ทาเลยเนาะเบงะสวนปိတ်อะแล้วไตสวนเนี่ยเนี่ยฮะ4ใบ4เนี่ยปိတ်ทาได้ปိတ်ทาได้เนี่ยมาพวกมา4ใบ4เนี่ยปိတ်ทาได้เนี่ยไอ้นี่4ใบ4เนี่ยปိတ်ทาได้เนี่ยโหเราတို့อ่ะพ่นมาအဲ့ဒါပွင့်သွားရင်တိုက်တကားပွင့်တယ်ပေါ့ဒီလေးပဲလေးလံပိတ်ထားတဲ့ဟာကိုဖွင့်မှာဘယ်လိုဖွင့်မလဲဆိုကျွန်တော်တို့ကလှည့်ပြီးတော့ဖွင့်မှာညီသားမလေးတို့ပဲနော်လှည့်ပြီးတော့ဖွင့်မှာလှည့်ပြီးတော့ဖွင့်ရင်လဲသွားတယ်ပွင့်သွားတယ်ဆိုရင်ကျွန်တော်တို့တိုက်တကားပွင့်သွားတာ ਨੇ အဲ့ဒါရဏဘုံကိန်းစိုက်တယ်ပေါ့နော်ရဏဘုံကိန်းစိုက်တယ်ရဏဘုံစိုက်တယ်အဲ့တော့ကျွန်တော်တို့ကဘာပေါ်မှာဘူးတိုင်းဘူးတိုင်းဟာလက်ရည်ပိတ်ပြီးတော့လက်ဝဲရည်ဖွင့်တယ်လက်ဝဲရည်ဖွင့်တယ်ဘယ်ပလင်းဘယ်ဘူးဘယ်ပလင်းဝယ်ကြည့်လိုက်ကြည့်လိုက်လက်ရည်ရည်ပိတ်ပြီးတော့လက်ဝဲရေဖွင့်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကဇီရီတော်တွေမှာဂျိုးရှစ်ခွင်ဆိုပြီးကျွန်တော်ဒီလိုတင်းငွေနေတင်းနာအင်္ဂါဘုဒ္ဓစနေဇာတာပရိယာဟုတောက်ကြဆိုဂျိုးရှစ်ခွင်ရှိတယ်။အဲဒီဂျိုးရှစ်ခွင်ကိုကျွန်တော်တို့ကလက်ဝဲရေလှည့်ပြီးတော့ဖွင့်ပြရမှာ။လက်ဝဲရေလှည့်ပြီးတော့ဖွင့်ပြရမှာ။အဲ့တော့ခုနကတော့ဒီ1349ခုကိုဖွားတဲ့သူဆိုရင်ကျွန်တော်တို့ကတိုက်ဌာနမှာစနေဂျိုးရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့ကစနေတောင်းကိုတကားပွင့်ရမှာအဲ့တော့ဇေဒီတစုကိုသွားမယ်မိမိအဲ့တော့ကျွန်တော်ဒီတိရှာရပြီနံပါတ်5အဆင့်ရဇေဒီတစုကိုသွားမယ်ဇေဒီရဲ့တိုက်ဌာနတော့မိမိရဲ့တိုက်ဌာနတော့ဇေဒီမှာရှိတဲ့မိမိတိုက်ဌာနတော့မိမိရဲ့တိုက်ဌာနတော့အဲ့တော့ခုဒီမှာဆိုစနေရတိုက်မှာရှိတယ်ဖြစ်တဲ့အတွက်စနေတော့အောင်သွားရမယ်စနေတော့အောင်သွားမယ်သွားပြီးသွားရင်စနေရနေဒီဘက်ကိုကြာသာပြေးကိုသွားလို့ရှိရင်အဲ့ဒါလက်ရည်ရဲ့ကျွန်တော်တို့ကအခုလက်ဝဲရေးသွားမှာဆိုတော့စနေတောင်းသွားမယ်တောက်ပြီးကျွန်တော်စင်မီတစ်ခွက်ထုံးမယ်စင်မီတစ်ခွက်ထုံးမယ်အနက်ရောင်ပေါ့ဗျာစင်မီတစ်ခွက်ထုံးမယ်ထုံးပြီးသွားရင်ကျွန်တော်တို့ကလက်ဝဲရေးဖြစ်တဲ့အတွက်ဗုဒ္ဓကိုသွားမယ်ဗုဒ္ဓမှာစင်မီတစ်ခွက်ထုံးမယ်အဲ့တော့ကျွန်တော်ပြန်ဖွင့်တာပေါ့နော်ဗုဒ္ဓကစင်မီတစ်ခွက်ထုံးမယ်ဟုတ်ပါဒီလိုအကြည့်စင်မီတစ်ခွက်ထုံးမယ်အဲ့ဒီအနေနဲ့အဲ့အနက်ရှာကြည့်လိုက်ဗုဒ္ဓပြီးရင်အင်္ဂါကိုသွားမယ်အင်္ဂါမှာတစ်ခွက်ထုံးမယ်အင်္ဂါပြီးသွားရင်တင်းနာကိုသွားမယ်တင်းနာမှာတစ်ခွက်ထုံးမယ်တင်းနာပြီးသွားရင်တင်းငွေလေးကိုသွားမယ်တင်းငွေလေးမှာတစ်ခွက်ထုံးမယ်တင်းငွေလေးပြီးရင်တောက်ကြကိုသွားမယ်တောက်ကြမှာတစ်ခွက်ထုံးမယ်တောက်ကြပြီးရင်ယာဟုသွားမယ်ပြီးရင်ဇာတာပရိသွားမယ်နောက်ဆုံးပိတ်ကျွန်တော်တို့ကစနေကိုပြန်ရောက်မယ်ဆိုတော့စနေမှာနှစ်ခွက်
ဂျိုရှစ်ခွင်အယက်ရှင်မျက်နှာရှိပြီးတော့မိမိရဲ့တိုက်ဌာနမှာအစအနေအဆုံးကိုပြန်ထွန်းလိုက်တာဖြစ်တဲ့အတွက်အဲ့ဒီနေရာမှာစင်မီခွက်နှစ်ခွက်ဆိုအားလုံးမှာစင်မီခွက်၉ခွက်ဖြစ်သွားမယ်เนาะစင်မီခွက်၉ခွက်ဖြစ်သွားမယ်အဲ့တော့ပြောချင်တာကတော့နံပါတ်၁ကအဓိကကိုယ်ရဌာန၄ဘက်လေးနဲ့ဖိတ်ဆို့ထားတဲ့ဟာကိုကျွန်တော်တို့ကအဲ့နေရာမျိုးလှည့်ပြီးဖွင့်ပြတာလို့လှည့်ပြီးတော့ဖွင့်လိုက်တာလို့လှည့်ပြီးဖွင့်လိုက်တာအဲ့လိုလှည့်ဖွင့်လိုက်တော့ဒါတကားတစ်ချက်လို့ဖြစ်သွားတယ်ဒါတစ်ချက်လို့ဖြစ်သွားတယ်ဖွင့်သွားတယ်ဒီကောင်ဖွင့်ပြီနော်ဒီကောင်ဖွင့်သွားပြီအဲ့နေရာမှာစီမီထွန်းတယ်ထွန်းပြီးတော့ရှူတောင်းတယ်အဲ့တော့အဲ့ဒီစီမီဒေါင်းချစ်တောင်းလို့ဖျားမှာသွားပြီးတော့မီထွန်းတာဘသူတွေရဲ့ကောင်းမှုလဲဆိုတော့တဲ့မိမိနဲ့ဘဝပဋ္ဌာန်းဆက်တော်ဆက်ခရသောတိုင်နှန်းရှင်တိုက်ဆက်ဆွေတော်မျိုးတော်အပေါင်းတို့ရဲ့ကောင်းမှုစီမီးရဲ့ကိုယ်စီမီးမဟုတ်ဘူးအဲ့ဒီကိုယ်နဲ့ဘဝအဆက်ဆက်တော်ဆက်ခရတဲ့တိုင်နှန်းရှင်ရဲ့ကိုးစားကိုယ်စီမီးထွန်းပေးတာအဲ့တော့တိုက်တည်ရဲ့ကိုးစားကိုယ်စီမီးထွန်းပေးတယ်လေးဖွင့်ပေးတယ်ဂံမီရရဲ့သဘောတရားရာကိုယ်ကစနေတောင်းရလဲပဲစနေနံကလည်းတိုက်ဖြစ်နေတာဒီနားမှာတဖက်တစ်ချက်နဲ့တကားလည်းဖွင့်လိုက်တယ်လမ်းပွင့်သွားတယ်เนาะလမ်းပွင့်သွားပြီလှည့်ပြီးဖွင့်လိုက်တော့ပွင့်သွားပြီဆိုတော့တိုက်တရားကိုအကူအညီပေးပြီးတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအခက်အခဲတွေပြဿနာတက်နေတာတွေအဲ့ဒါတွေအားလုံးကိုသူကဖွင့်ပြနိုင်တာဖွင့်ပြနိုင်တာเนาะဖွင့်ပြနိုင်တာအဲ့တော့ကျွန်တော်ကမြန်မာတက္ကသိုလ်1384ခုနှစ်ဝါစုလပြည်နေရနေပြီးတော့အခုတရင်ကျွလပြည်နေအထိဝါရင်းကာလပတ်လုံးကိုဥပုသ်ဆောက်တည်ပြီးတော့ဘုသူတော်ဖြစ်နေကျွန်တော်အားထုတ်တယ်ပေါ့အဲ့ဒီအချိန်မှာစီးစရာဖဏနဲ့မရှိဘူးကြောချစရာနေရာလည်းမရှိဘူးဘဝမှာတကယ်သူများပြောအဝိတ္တထေကိုတခုလို့ပြောဖို့တော့မလိုဘူးအဲ့လောက်တော့မရှိဘူးအဲ့လိုအချိန်မျိုးမှာတိုက်တကားကိုဖွင့်ပြတဲ့အချိန်မှာကိုပြည့်ဖြိုးအောင်လားဟုတ်လားကိုပြည့်ဖြိုးအောင်ဆိုတဲ့မိတ်ဆွေကလလကူကူပဲကျွန်တော်ကိုပတ်စံ50ထုတ်ပေးတယ်။တာကိတာကကျွန်တော်အမေကြီးကပတ်စံ350ထုတ်ပေးတယ်။နောက်စားဖို့တောက်ဖို့ဝေယဝိဆာအလုံးနဲ့သူ့ဘောက်ဖြစ်လာ။ပြောချင်တာကတိုက်တကားကိုဖွင့်ပြီးတဲ့အခါမှာတကယ်ပွင့်ပါတယ်။ကျွန်တော်အနီးနားမှာရှိရသူတွေမှာလည်းတက်သေးတက်ကြရတွေရှိတယ်။အဲ့တော့ကျွန်တော်တအားယုံကြည်တယ်။ယုံကြည်ပြီးကျွန်တော်ဝါရင်းတွင်လုံးအဲ့ဒီကိစ္စကိုစူးစမ်းခဲ့တယ်၊လုံလာပြုခဲ့တယ်၊အားထုတ်ခဲ့တယ်။ပြီးသားအလုံးအတွက်တကယ်အကျိုးရှိအောင်ဆိုပြီးတော့လည်းကျွန်တော်တကယ်ကိုမုံမြတ်တဲ့စိတ်နဲ့ဒီစီစဉ်ကိုတလုံးမကြံဖောက်တယ်ချပြီးတော့လိုက်လွှင့်ပေးတာပေါ့နော်လျှို့ဝှက်မထားဘူးဆရာသားချံမထားဘူးတကယ်တိုက်တကားဖွင့်ရင်တကယ်တိုက်တကားပွင့်တယ်နော်ကဲအဲ့တော့ပြောမယ်ကိုကမွေးနံနေစပြီးတော့စီမီထွန်းပြီးတဲ့ရှစ်ခုထွန်းပြီးစီမီခွက်အစင်းသိလောက်ထားယူပဲစီမီခွက်ကမြေစီမီခွက်နဲ့ထွန်းမယ်မြေစီမီကပကံနဲ့မရဘူးလားလို့ပြောတော့မရဘူးမြေစီမီကွက်နဲ့ထုံးမယ်နော်မြေစီမီကထုံးမယ်ထုံးတဲ့စီမီကွက်မှာလည်းជីချီမီးစာလေးနဲ့ထုံးမယ်ជីချီမီးစာလေးဆိုတာခြေခင်ကိုကျွန်တော်တို့ကရွတ်ဖတ်တဲ့ဆဲပြီးတော့မီးစာလေးကျက်ရတာជីချီမီးစာလေးနဲ့ထုံးမယ်ជីချီမီးစာကျွန်တော်တို့ကမကျက်တတ်ဘူးဆိုရင်အပမင်းသိန်းခါရင်တပြည်တိုင်းជីချီမီးစာကျက်တတ်ပါတယ်စေပေါင်းခပွဲတိုင်းကျက်ရတယ်ဒါတရင်ကျော်လာပြင်းနေတိုင်းကျက်ကြတယ်မီးထုံးတယ်ဆိုတော့အနာနီဘာမှာဆရာကြီးမင်းသိန်းခါရင်တပြည်ရင်းဆိုရင်ကျမတို့ជីချီမီးစာလေးကိုကိုလောက်ချစ်ပေးပါလို့အကူအညီတောင်းလို့ရတယ်မေတ္တာနဲ့ကူညီကြပါလိမ့်မယ်အဲကျွန်တော်စီလည်းလာတောင်းလို့ရတယ်ជីချီမီးစာလည်းဆရာတို့သွားကြည့်ခိုင်းတာဆရာတို့ကအဋိဌာန်လုံနေလို့တို့ဖုံးမကင်အားတာနဲ့မအားဘူးလို့မလုပ်ဘူးလို့ဆိုရင်လည်းကို့ဘကိုဂွန်းလေးကိုလိတ်ပြီးတော့လည်းမီးထွန်းရင်လည်းအဲစီမီးအရာတော့မြောက်သွားတယ်ဒါပေမဲ့ဂမ်ဘီယာသဘောအရာជីချီမီးစာဆိုတဲ့ကျွန်တော်စီရင်ထားတဲ့အစီရင်ဟာဒီတကားဖွင့်ဖို့လို့အတွက်ကိုအထောက်ပံ့အကြီးအမားမှဖြစ်တယ်ဒါကြောင့်ជីချီမီးစာနဲ့ထွန်းတာဟာဒါအထီရောက်ဆုံးဖြစ်တယ်ပေါ့เนาะဒါကြီးထွန်းကိုတိုက်တော့တယ်နောက်တစ်ခုကကျတော့စီရလဲရိုးရိုးစီနဲ့မထွန်းဘူးကျွန်တော်ကယူခဲ့တို့ဓာတ်ကြီးလေးပါစီပလဲယူခဲ့ရိုးရိုးစီနဲ့မထွန်းဘူးဓာတ်ကြီးလေးပါစီနဲ့ထွန်းတယ်ဓာတ်ကြီးလေးပါစီဆိုတာကျွန်တော်တို့ကနေတက်ကိုရည်စုပြီးတော့နေကြပန်းစီเนาะနေကြပန်းစီလေတက်ကိုရည်စုပြီးတော့လေပေါ်မှာသီးတဲ့ရောက်တဲ့အုံဒီရဲ့အနှစ်ကိုစီလုပ်ပြီးတော့အုံစီနောက်တစ်ခါမြေတက်ကိုရည်စုပြီးတော့ထောပတ်စီလေတက်မြေတက်ရေတက်ကိုရည်စုပြီးတော့နှမ်းစီစသည်အားဖြင့်စီလေးမျိုးကိုပေါင်းပြီးတော့ကျွန်တော်တို့ကဒီဓာတ်ကြီးလေးပါစီလုပ်ထားတာအားကြောင့်မလို့ကျွန်တော်တို့ကဓာတ်ကြီးလေးပါစီရဲ့ជីချီမီးစာရဲ့နောက်ပြီးရွတ်ဖတ်ပူဇော်ရမယ်အစီအစဉ်ဥမာစုပါစုပေါ့မိမိရဘဝပဋ္ဌာန်းဆက်တိုက်ဆက်တတ်ဆက်အဆောင်ရှောင်အားလုံးတို့ကောင်းမှုစီမီးပူဇော်ပါတယ်
ဘယ်စီရောမြတ်ကြီးမှာဘယ်ထောင်ရက်ကနေဘလို့ပူဇော်ပါလဲဒါကြောင့်မလို့ဘလို့ဘလို့အကျိုးထူးတွေဖြစ်ပါစေဆိုပြီးတော့တိုက်တည်မိမိပေါ်မေတ္တာရှိစေတဲ့နော်ရွတ်ဖတ်ပူဇော်ခြင်းတွေကိုကျွန်တော်တို့အဲ့ဒီအစီအစဉ်လေးကိုပြောပြပေးပါအဲ့တော့ဒီနေ့မေးကြတဲ့ဧည့်သည်တွေမှာဆရာစီမာမအစီအစဉ်မှာစွမ်းပါလားကျွန်တော်တို့ကကျွန်တော်တို့ဒီလိုလုပ်လို့မစွမ်းဘူးလားစွမ်းတာပေါ့စွမ်းတာပေါ့ကျွန်တော်ကမနေနိုင်မထိုင်နိုင်နော်အကုန်လုံးလှုပ်ပေးခြင်းနဲ့ဆန္ဒအရာခုန်ချက်လာတော့ပြီးအဲ့ဘလိုက်လို့နော်လှုပ်ပေးခြင်းနဲ့ဆန္ဒအရာအာစီမီကွက်လေးရှာကြီးကြီးမိသားလေးကြည့်အာစီလေးမျိုးလေးဆက်နောက်တစ်ခါကျတော့ရွတ်ဖတ်ဖို့အစီအစဉ်လေးလုပ်ဆိုပြီးလှုပ်ပေးတာဖြစ်တယ်အဲ့တော့အကြာကြီးနဲ့အများကြီးနဲ့လည်းမလုပ်နိုင်ဘူးကျွန်တော်ခုဖိုးသူတော်လေးဝင်နေတဲ့အချိန်မှာကျွန်တော်အားလက်တဲ့အချိန်လေးဒီမှာကျွန်တော်တပည့်တွေနော်ဘေးရင်ပညာသင်ကြကြကျွန်တော်နားမှာလာနေကြဆိုတပည့်တွေကိုဘေးရင်ပညာသင်ကြအောင်စောင့်ပေးနေနော်အဒီအစီအစဉ်ဝိုင်းမီလောက်ကြတဲ့အတွက်စီမီကွက်ကလေးတွေကြီးချီမီစာလေးတွေဓာတ်ကြီးလေးပါစီလေးတွေရှိတယ်ဆိုတာလည်း limit နဲ့ပဲရှိတာပေါ့အများကြီးဒီလိုပြောကြီးဟာအခုအယောက်1000သာအယောက်1000သာဒီလိုမျိုးမဟုတ်ဘူးနော်အယောက်100ကျော်စာပေါ့အဲအလိုရောက်တရားကြောစာ200နီးပါးပေါ့နော်အဲ့ဒီတော့ကလေးရှိတယ်ရှိတော့ကျွန်တော်စီကိုမှားပြီးတော့ထွန်းနဲ့ပူဇော်တဲ့သူတွေကကျွန်တော်စီကိုတိုင်းရိုက်လာယူမှဆိုရင်စနေတနင်္ဂနွေကိုမာဝိဇယဖရာကျွန်တော်ဖေရင်ကန်းလေးငါးကန်လေးနားမှာစနေတနင်္ဂနွေကိုမနေ့ပိုင်းလေးလာယူပေးပါနော်အာမဟုတ်ဘူးကျမတို့ကတော့လာမယူဆရာအိမ်ရောက်ပို့လိုက်စမ်းပါလို့နော်အမိတ်နော်ရှိရဲ့ခொနည်းသားမိတို့ကတော့ကျွန်တော် Ryan နဲ့ဖြစ်စီကားကိတ်ယထာကိတ်ကဖြစ်စီကျွန်တော်အိမ်ရောက်စီစဉ်ပို့ဆောင်ပေးဖို့အတွက်ကျွန်တော်တပည့်တွေဝိုင်းဝန်းဆောင်ရွက်ပေးနေကြပါတယ်။ဒါကြောင့်မလို့အဓိကကတော့မဟာဗုဒ္ဓဘုရင်ကိုအခြေခံပြီးတော့မိမိရဲ့ဇာတာမဟာဗုဒ္ဓဘွားဇာတာမှာတိုက်ဌာနမှာဘာနော်ဘာနံရှိလဲဘယ်စီဒီရဲ့ဘယ်တောင်းဝါနေဘယ်လိုပူဇော်မလဲပူဇော်တဲ့အခါဘာလို့ဘယ်လိုလုပ်ရမလဲဆိုတာကိုအသေးစိတ်လမ်းညွှန်ပြီးတော့ခொနည်းသားမီးအပေါင်းတိုက်တဲ့ကောင်းပွင့်လို့ဒီလိုခစ်ဆုခစ်ကြအခက်ခဲတွေချမ်းပါချမ်းချမ်းသာသာလူရဆန္ဒပြည့်ဖို့လို့အတွက်ရည်စုပြီးတော့ဆောင်ရွက်ပေးတာပါနော်အဲ့တော့ပြောလို့ရှိရင်ချက်ချင်းတထည်ဖြစ်လာလို့မေးထားတယ်လို့လည်းလေးကောင်းရှိတယ်။အာဆရာခန့်အဲ့လိုလှုပ်လိုက်ရင်တထည်ဖြစ်သွားလားပေါ့နော်တထည်ဖြစ်သွားဒီလိုပါဘတ်စကားမောင်းတဲ့တက်စီကားမောင်းတဲ့သူကတက်စီကားမောင်းတဲ့အလုပ်မှာလက်ပွင့်မယ်